Facebook มาเตือนอะไรดีอภินัยอยู่บ่เลยอภินัยอยู่ซะที่เมียนะพ่อมาတော့ဒါကျွန်တော်မျိုးသမီးကျွန်တော်နန်းနေတယ်ဒီမှာကျွန်တော်ကျွန်တော်မျိုးသမီးနန်းနေတယ်အပီးอยู่บ่အပီးอยู่ဆိုတာဒါဘာဖြစ်လို့ဒီဟာဒီဟာတချို့ကဒီစားဟိုအချက်ဇာလန်းနေပါတယ်ထင်တယ်မဟုတ်အချက်ဇာလန်းမဟုတ်ကျွန်တော်ဒီပုတ်ပြလိုက်တာတော့ကမှာဖြတ်သန်းလာတဲ့အချိန်မှာကျွန်တော်တွေ့ကြုံရတဲ့ခံစားချက်ဒီ လူတွေကျွန်တော်အတင်းလူအတင်းသားတွေကြာဖောက်ပြန်မှုတွေရှိတာဒီလဖောက်ပြန်လာတွေဒါဒီမှာရက်သေးစားပောက်သုံးတာတွေဒါမျိုးတွေကိုကျွန်တော်ကတတိပေးတဲ့စာဒါတော့ပရိသတ်သမားအတင်မဟုတ်ပါဘူးဒါယူပြီးလူသားတယောက်အနေနဲ့ဒါဖတ်ကြည့်တယ်ဆိုရင်ဒါအများကြီးအကျိုးရှိမယ်လို့ကျွန်တော်ယုံကြည်တယ်ဘာလို့ကျွန်တော်ရဲ့ခေါင်းထဲမှာပေါ်ပေါက်လာတဲ့ကျွန်တော်တက္ကမမတွေးဘူးတဲ့အကျွေးတွေဒီဟာဒီထဲမှာပါတ
တချို့ interview လောက်ထားတာတချို့ကောင်းတဲ့ဟာတွေထည့်ထားတယ်ဒီကကျွန်တော်ဒီမှာရေးထားတဲ့ဟာတွေကလမ်းပြသူကတော့ပြခဲ့ပြီးပြီးရှောက်မဲ့သူကလမ်းမှန်အတိုင်းရှောက်ကြဖို့ပဲအရေးကြီးတယ်လမ်းပေါ်မှာလမ်းပြောက်သူတွေမဖြစ်ဘူးတော့တတိထားအဲ့အားမျိုးလေးပေါ့လေပြီးတော့ဘဝဆိုတာလမ်းတစ်ခုပါပဲအကွေဆိုရင်တတိထားမှောက်တတ်တယ်လို့ပါတတိပေးတာလေးတွေရောပြောကားဆရာကြီးမဟုတ်ဘူးဥက္ကဋ္ဌလည်းမဟုတ်ဘူးကာကြုတ်ကြီးလည်းမဟုတ်ဘူးမသားတက်ကတူကဘွဲရထားတဲ့သူလည်းမဟုတ်ဘူးခေါင်းဆောင်မှုတင်တန်းတွေကအောင်လက်မရထားတဲ့သူလည်းမဟုတ်ဘူးတိုင်းငံတကာဂုံနူးဆောင်ဘွဲကြီးပေးထားတာကလည်းငါပိုင်မဟုတ်ဘူးဒါရပြည့်ညက်ဒီပါဘဝကိုလက်တွေ့ကြကြဖြတ်သန်းနေတဲ့လူဘဝမှာပြမမကူဥတီပြစ်ဆုံးကံကိုတဲတဲ့ကြည့်ပြီးစာနာစိတ်နဲ့ဖြတ်သန်းနေတဲ့သူစံပြလူသားတယောက်ဖြစ်အောင်ကိုကိုကိုသာရှင်ပြိုင်နေတဲ့လူလူတွေကလူဒါပေမဲ့ဘဘဥဒုခရဲ့လူအဲအဲ့ဒါကျွန်တော်ဘဘကိုလည်းဦးထိပ်ထားပြီးကျွန်တော်ရေးတာပါရင်တော့ကျွန်တော်စာသိပ်မရေးဖြစ်ဘူးမရေးဖြစ်ဘူးဆိုတော့ဒီ2007 September 5ရေးခင်းနောက်ပိုင်းကျွန်တော်တို့အမှုပညာရေးလုပ်ခွင့်မရှိလုပ်ခွင့်မရှိတဲ့အချိန်မှာကျွန်တော်ဘာမှမလုပ်ရတော့ဘူးစာလည်းမရေးရဘူးဟိုဒါပေမဲ့ကိုယ့်အကူတော့အိမ်မှာကိုယ့်အကူရေးတာပေါ့စာကိုယ့်အကူရေးတဲ့ပကြီးဆွဲလာတယ်အဲ့ဒီကလေးကဒီဟာစာရေးတဲ့အတွေးခေါ် message တစ်ခုရလာတယ်အဲ့ဒီဟာလေးဥမာကွန်ပျူတာဒီဟိုဖုန်းကိုင်လိုက်ရင်စာတစ်ခုခေါင်းထဲရောက်တာတဲ့ကျွန်တော်နှိပ်လိုက်ရင်သူကသူလက်ကအလိုလိုဆက်သွားတာပဲဟိုကျွန်တော်ဘဘဟိုဆရာကြီးမင်းသိန်းခါကျွန်တော်ပြောဘူးတယ်ကျွန်တော်ဆရာကြီးလို့ဆရာကြီးဘယ်လိုစာရီအဲ့လောက်ရေးတာလဲဘယ်လိုစိတ်ကူမှုသွင်းပြီးရေးတာလဲမဟုတ်ဘူးလေငါစိတ်ထဲမှာရေးချင်တဲ့စိတ်ရှိရင်ငါဖောင်ဒမန်ကိုကိုင်လိုက်တယ်အဲ့တော့ဖောင်ဒမန်နဲ့ပဲရေးကြတာပေါ့ငါဖောင်ဒမန်ကိုင်လိုက်ရင်ဖောင်ဒမန်ကသူ့ဘာသူရေးသွားတာလေငါရေးတာမဟုတ်ဘူးလေဒါဆရာကြီးပြောတာအများကြီးအတိတ်ပဲရှိတယ်အဲ့သဘောမျိုးဖြစ်လာတယ်ကျွန်တော်တို့ဒီအရရေးတော့မယ်ဆိုတခုခေါင်းနဲ့တခုရှိရတယ်အဲ့ဒါဒီစလိုက်တယ်သူ့ဘာသူအနောက်ကစကလုံးညာသူ့ဘာသူပေါ်လာတယ်အဲ့လိုသဘောပေါ့လေကျွန်တော်ဟိုစာရေးဆရာကြီးလည်းမဟုတ်ဘူးမဟုတ်လားတကယ်စာရေးဆရာကြီးအခုဆရာညွန်ကြတိုင်းတို့ဆရာကြီးတွေဒီရာဒီလိုစနစ်တကျလည်းရေးတတ်တယ်သူမဟုတ်ဘူးဒါပေမဲ့ကျွန်တော်စိတ်ထဲပေါ်လာတယ်ကျွန်တော်ချရည်တယ်ပကြီလည်းဒီတိုင်းပဲကျွန်တော်စိတ်ထဲပေါ်လာကျွန်တော်ရေးတာပဲအဲ့ဒါကိုကျွန်တော်တို့ကဒီပြည်သူလူစာဖတ်ပိတ်သက်ကလက်ခံလာတဲ့အတွက်ဒါဒီလိုဆက်ရေးဖြစ်တာပေါ့လေပြောကျွန်တော်တချို့ကဒီရာဟိုကအချစ်စလန်းလာပြီးပါပြီးတယ်ကျွန်တော်အသက်60ကျော်ပြီချစ်လည်းမချစ်ချင်တော့ဘူးအဲ့တော့ဒါအပေးအယူဆွဲခံတာဥပမာကိုမိမရှိရကိုရဲ့ရည်စားရှိရကျင်နာမှုလေးလိုချင်တယ်ဆိုရင်ကိုကကျင်နာပြရမယ်အဲအဲ့ဆိုကိုအဲကျင်နာမှုလေးပြန်ရမယ်ပရာဟိတသမားဆိုလူများအောင်အများအောင်ကူညီရမယ်ကူညီရဆိုရင်အများရဲ့ဒီချစ်ချင်းတွေကိုရှိရောက်ပါပေါ့လေအဲ့တော့ညူတန်တော့ပေါ့အဲ့ပုံစံဟုတ်ဒါဒီပေါ့မျက်နှာပုံးကလည်းတော့ပုံတနည်းလေးတော့အထူးသဇံဖြစ်သွားတော့အဲ့ဒီစိတ်ကူးလေးအောင်ဟုတ်ကြာကျွန်တော်အဲ့ခေါင်းစည်းကိုစဉ်းစားလိုက်တယ်ကျွန်တော်အဲ့မှာကျွန်တော်ဘာပေးရမှန်းမသိစဉ်းစားနေလာပြေဝေးလည်းသူစဉ်းစားနေအချိန်မှာသူကလာပြေဝေးရတော့ကျွန်တော်ဒီစာကြပြာဟွာလေးစာရေးရဲ့ဟွာထဲမှာစကလုံးသူလိုက်ရှာတယ်ကျွန်တော်ရှာစဉ်းစားလို့မရဘူးပြေဆုံးကျွန်တော်ပုံလေးတွေပြန်ကြည့်တဲ့အချိန်မှာတနေ့မှကျွန်တော်မွေးနေ့မှာကျွန်တော်မျိုးသမီးကျွန်တော်နန်းတဲ့ပုံလေးတွေ့တယ်အနောက်သူ့မွေးနေ့မှာကျွန်တော်နန်းတဲ့ပုံလေးတွေ့လိုက်တယ်တွေ့လိုက်တော့ဟာဒီနှစ်ခုကိုဒီလိုရှိပုံနဲ့တော့ဖုံးလုံးလိုက်ရင်ကောင်းမယ်ဆိုတာဒါဆိုရင်ဘာလဲဒီကအပြန်အလှန်နန်းတာပဲအဲ့တော့ဒါအပေးယူပဲဆိုပြီးတော့အဲ့ဒီအပေးယူစာဖြစ်သွားတာပေါ့လေပြောချင်တာမရှိပါဘူးကျွန်တော်စာရေးဆရာကြီးလည်းမဟုတ်ပါဘူး
เนาะดีโลบาเป็นจังปัจจัยเสียแล้วมาหอบเอาแต่แม้จังยีเกเลยปัจจัยกูเสียเสียสิ่งใดยีเกเลยที่สาธารณะจังเสียจะปลอดอะไรจังเอาเอกขันสามหูดีจังพบว่าเพียรตั้งมือมาด้วยจงอะไรที่ปลายจะโลกามาเต็มไปเอาชุดเดียมาด้วยจงเกเลยแค่เกเลยเราดูดูเนี่ยด้วยจงอะไรเฉยมาดูดูเย่ที่ขันสามหูดีด่าดีรู้อารมณ์จังสูสีเยอะจังยิ่งมาท้าเลยฮะเลยด่าดีสูสีเยอะทุกท่าว่าเราที่สาวพัฒนาเปลี่ยน แต่เมื่อนาพัฒน์เสียงเจ้าอย่างที่กูจะจูสิเมกิสาโอลามาวะพัฒน์จุนนับไปเมื่ออาบิจาวะฮุนวิทาวะเป็นจุด